跳级，这时候不咋呗也。Go. Who is this guy? Who is this guy? Come on. Hello guys. ဒီနေ့မှာတော့ကျွန်တော်ရဲ့ reaction video လေးလုပ်ဝင်ဖြစ်ပါတယ်။ဘာ reaction video လဲဆိုတာတော့ကျွန်တော်17ရဲ့ super ပဲဖြစ်ပါတယ်ခင်ဗျာ။ Okay. This is my first time reaction to 17. That's why I will make a little mistake. Please don't remind me guys. Okay. ကျွန်တော်ဒါပေါ့နော်17ဆိုတဲ့ဘယ်တော့ကြားဘူးနေရတော့ကြားပြီဒါပေမဲ့ကိုကျွန်တော်တေချာသူချင်းနေနားမထောင်ဘူးပေါ့နော်အဲ့တော့အခုမှကျွန်တော်17ရဲ့ super ဆိုချင်းတွေကိုနားထောင်စပြီး reaction လုပ်အောင်ဖြစ်ပါတယ် Okay အဲ့တော့ကျွန်တော်မသိရရှိနေဟောမှာပိတ်တရီဝိုင်းပြီးတော့ကျွန်တော်ရှင်းပြပြီးတော့ပါနော် Okay အဲ့တော့မသိရရှိမှလည်းဖြစ်တဲ့အတွက်ကျွန်တော်သိပြီးပွေးပြီးပါနဲ့ Okay guys Okay ကျွန်တော်17ရဲ့ super လေးစရင်နားထောင်ကြည့်လိုက်အောင်Okay, I don't know, 17 and 7 now. The caption is bad. Okay, caption is Bro, dang it. Don't D-dong. Shit. Always win. 강한 마음이 중요하지. 미래는 또 나까지. Shit, 네. 싸네. Something right here. 오늘 보고 계속 올랐지. 정상까지 많은 시련은 벌어두시. Always win. 강한 마음이 중요하지. 미래는 또 나까지. 난 내가 녹기 전까지. 다른 그림자고 너무 자고 여기저기. Bro, they all had a D-boy. Oh my god. Bro, they're all going on D-dong 이래라. 치아이리나 다행이야. 다른 그림자 우리들의 긍지를 높이러. 다른 그림자 또 다른 세계 나가자고. 이 리듬에 맞춰. Say 영웅 보색 like this. 시간과 공간에 구애받지 않는 자세. 힘을 타고 쓰러져도 포기만 해도 내뛰는 중. 낯이 된 것 같아서 너무. Bro, that's dope. Come on. But you know, don't do you know? Five guy, eight now 5 years. Draw 타자. Dong. 힘을 타고 쓰러져도 포기만 해도 내뛰는 중. 낯이 된 것 같아서 너무. 낯이 된 것 같아서 너무. 내가 쉬지 않아 매일. Make it 끝까지. 한번 찍으면 몇 해야 돼? 가요? 제가 1 뒤가 싸나요? 뒤가 싸네. 1 2 3 4 5 6 7 8 9 Oh no one. 시야요 마오. 시야 사이다. 1 2 3 4 5 6 còn tôi nhớ là 7 8 9 10 11 12 sao này à? Thôi là mình chờ chắc là phải chờ đi lâu rồi giờ sao này 낯이 된 것 같아서 너무. 내가 쉬지 않아 매일. Make it 끝까지 가보자. 낯이 된 것 같아서. I love my team, I love my crew. 여기까지 달리면서 I love my team, I love my crew. 계속 달릴 수 있어도 I love my team, I love my crew. 여기까지 오르면서 I love my team. 그 덕분에 우린 맛이 된 것 같아서 너고. 알리지 우리는 등장 중. 격전이 셋대는 팀. Bro. Who is this guy? Come on. long. Tự vài gì xong từ vô trời. I love my team. 그 덕분에 우린 맛이 된 것 같아서 너고. 알리지 우리는 등장 중. 격전이 셋대는 뒷박. 멈추지가 않아 뒷박 중. 발이 꼬여도 뒷박. Put on my good doing.
I like this guy. I like this guy. Along my team 그 덕분에 우리 맛이 된 것 같아서 너공 알리지 우리는 등장 중 격전이 셋대는 뒷바퀴 멈추지가 않아 뒷박중 발이 꼬여도 뒷박 Put on my gun 성실히 swing 중 다른 날은 난 늘어나라 하늘로 열이봉 다른 날은 나 우리들의 매일은 coming go 다른 날은 난 모든 걸 위해 나가자고 이 노래 맞춰 Say 영웅 보색 like this 시간과 공간에 구애받지 않는 자세 힘을 다고 쓰러져도 포기 모르고 날뛰는 중 마치 된 것 같았어 디 티하고 저랑 민부 왜? 민부의 디 티하. 오, 지가 저 브라이티 쇼를 봐야만 민부라는 데. တော်တော်ရင်းနှီးနေမျက်နှာလေးဒီကြလေးကဒီဒီ maybe I will be wrong right I don't know တရားတော့သူ့နာမည်တစ်ချက်ကပြောပြပြီပါသူရဲ့ song ကကျွန်တော် rest way တရား마치 된 것 같았어 마치 된 것 같았어 내가 쉬지 않은 매일 Make it 끝까지 가보자 마치 된 것 같았어 I love my team, I love my crew 여기까지 달리면서 I love my team, I love my crew 계속 달릴 수 있어도 I love my team, I love my crew 여기까지 오르면서 I love my team 그 덕분에 우리 마치 된 것 같아서 진실은 때론 자유롭게 거짓은 때론 달콤해 다정하면 때론 거짓말로 나쁜 것 싹 다 모아도 하고픈 나와 에너지 힘모아 energy okay အဲ့ဒါလေးပါလေ 다정하면 때론 거짓말로 나쁜 것 싹 다 모아도 하고픈 나와 에너지 힘모아 아주 딱 나와 에너지 한 방에 아주 발사와 지금부터 다 하늘에 요함성 발사 이 노래는 이 만화의 엔딩송이다ဒီထဲကြီးဒီတော့ပူတာပဲရချားလူတွေချင်တယ်တော်ပူတာပဲဒီမှာဟိုကတော့တင်းနေမတူလေကလေးလေးနဲ့တူတယ်တီးဆုံးလာတော့အဲ့လိုတခြားလူတွေနဲ့ရှင်လိုက်သူတော်တော်တီးရတယ်အိုးဟာ Okay. 1, 2, 3, 4, 5, 6, 7, 8, 9, 10, 11, 12, 13. ဟုတ်တယ်နော်2 4 6 8 13ရောက်13ရောက် oh my god 13ရောက် nice guy နဲ့ကျွန်တော်ပြောရတဲ့တယောက်ကဒီတယောက်လားမသိဒီ spin ဟုတ်တယ်ဒီဖြူနေတယောက်တယ်ဒီရှေ့ဖြူနေတယောက်ဆိုတော့ deep down နဲ့ rest over တယောက် oh my god share line Okay. ဒါကျွန်တော်ရဲ့ first time reaction to 7 in super ပဲဖြစ်ပါတယ် Okay ကျွန်တော်အဲ့တော့ကျွန်တော်နည်းမှားလေးရှိနေခွင့်ပြုပါနော်ကျွန်တော်တိတ်လဲသူတို့ပြောရင်7 in ကိုကျွန်တော်ဘူးမှစပြီးတော့ဒါ7 in ကိုစပြီး reaction လောက်ဖြစ်တယ်စပြီးသူချင်းကိုနားထောင်ဘူးလား Okay အဲ့တော့ချင်းကို3 minute အလွန်ခဲ့2 year ကိုထွက်ထားတာပဲ Okay live ဒါတော့ label ကြီးဖြစ်နေတော့ surprise တော့မလုပ်ပါဘူး Yeah bro 2 year ကိုဒီ7 minute ဘယ်ချိန်လောက်ကစတီးပြရတယ်မသိကြာပြီလားမသိကျွန်တော်တိကျမသိဘူးသူတိတ်မကြာသေးဘူးထင်တယ်နော်4-5နှစ်လောက်ပဲရှိဦးမယ်ထင်တယ် maybe I'm wrong right Okay ဒါတော့ကျွန်တော်17ရဲ့ super first time reaction လုပ်ခဲ့ရဖြစ်ပါတယ် Okay အဲ့တော့ကျွန်တော်တို့နောက်ထပ် reaction လုပ်စေချင်တဲ့ video တွေပဲဖြစ်ဖြစ်တခြားအ
ဖွဲ့ပဲဖြစ်ပဲဖွဲ့ပဲဖြစ်ပြောပါတော့ reaction လုပ်သိချင်တဲ့ video လေးရှိလို့ရှိရင်အောက်မှာ comment လေးပြီးသွားကြပါပြီးရင်ကျွန်တော်ရဲ့ YouTube channel လေးကို subscribe follow လေးလုပ်ထားပါအောင်ကျွန်တော်ရဲ့ TikTok Facebook page အကုန်လုံး follow subscribe လေးလုပ်ပြီးတော့အားပေးကြပါဦးခင်ဗျာကျွန်တော်အဲ့ဒါမှကျွန်တော်နောက်ထပ် reaction video လေးနဲ့ပြန်လာလို့ရမှာပါအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ bye bye